ကျမောက်ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဒလာမျိုးနယ်မှာ86နှစ်မြောက်ပြည်အောင်စုနေအထိမ်းမဲ့အကျိုးပြပွဲပြိုင်ပွဲများကျင်းပတဲ့သတင်းဖြစ်ပါတယ်။86နှစ်မြောက်ပြည်အောင်စုနေအထိမ်းမဲ့အကျိုးပြပွဲပြိုင်ပွဲများကိုဖေဖော်ဝါရီလ9ရက်နေ့နဲ့10နှစ်ကဒလာမျိုးနယ်လူထုအခြေပြုဗဟိုဌာန Community Center ခန်းမမှာကျင်းပကြောင်းသိရပါတယ်။ညဆန်းဗဟေဒီ၊စကပုံဆက်၊အင်္ဂလိပ်စာညဆန်း၊စေယောင်ချဲ၊စကူခေါက်၊စစ်တူရင်ပြိုင်ပွဲများကိုအမတ်ခွနစ်အခြေခံပညာမူလာရန်ကျောင်းမှကျောင်းသားကျောင်းသူ40ဦးတို့ကပျော်ရွှင်စွာပါဝင်ရှင်မြဲကြပြီးပြည်သူစာကြိမ်မှခင်ကျင်းပြသထားသောအစာအုပ်စားဆောင်များကိုစိတ်ပါဝင်စားစွာဖတ်ရှုလေ့လာကြပါရစေ။အဲဒီနောက်ဒလမြို့နယ်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်သီရာဝင်းကပြန်မဝင်ကျောင်းသားကျောင်းသူများအားအမတ်တရားဆုလက်ဆောင်များပေးရခြင်းမြင့်ကြောင့်တင်ရရှိပါရစေ။ဒီသတင်းကိုတော့မြင့်စောကပြပို့ထားပါပဲဖြစ်ပါရစေရှင်။